Facebook ရရှိတာပေါ့ဗျာတိုက်ခိုက်ရတော့အပြင်မှာမဟုတ်ကျွန်တော်လောကထဲမှာလည်းတိုက်ခိုက်နေရှိတာပဲအချင်းချင်းကိုပြန်တိုက်ခိုက်နေတယ်အများကြီးပဲလူတိုင်းမှာရှိရလေအဲ့ဒါအဲ့လို့ဆိုတော့ဘာမှမဟုတ်လဲစကားလေးတစ်ခုကနေပြီးတော့တိုက်ခိုက်တာတွေရှိတာပဲအချင်းချင်းပေါ့အဲ့လို့ဆိုတော့အဲ့ဒါတွေအကုန်လုံးကောင်းတဲ့အထုပ်ပြီးတော့ကိုလိုရမဲ့ကာရက်တာကိုလိုရမဲ့လုပ်ကိုပဲအောင်မြောင်ဟုတ်တော့အဲဟိုအကောင်းဆုံးဖြစ်အောင်စိတ်ထဲထည့်ပြီးတော့လုပ်ရအောင်ပေါ့เออสิเอ๊ะฉิไล่ตาอ้อมเนี่ยเนาะเปาะไปนอกกว่าจ้ะตัวอ่ะละกาบามาแล้วไม่ป่าวสุดแล้วจ้ะเหรออะห่าမျိုးตีไม่ขันไหนน่ะป้อตะโบเตียะตะคูอ่ะไม่เคลุยะได้ไม่ฉิลุยะได้ม้งลุเลยยะได้ฮัมซองเนี่ยโอเคฮัมซองน่ะตีไม่ขันไหนดีโดมาเว้ยเบลอกมาไม่ซอว่าอกုံရှိတာပဲဒါတော့နေရာတိုင်းမှာနေเบတိုင်းမှာจုံရမယ်ကိစ္စပါပဲရအောင်သီးခံရတာပေါ့နော်အခုဒီလည်းသီးခံနေရတော့မှာပဲအကုန်လုံးပေါ့ရအောင်သီးခံရတယ်ကိုလုံးတဲ့အလုပ်ကိုပဲတတ်နိုင်သောအာရုံစိုက်ရတယ်တခြားဟာတွေဘေးကပြောတာတွေမပြောတာတွေအားအားကြီးခေါင်းထဲမှာအကုန်ထုတ်ထားပြီးတော့ဖိတ်ချုပ်ကြတော့ရှိတာပေါ့ဗျာတိုက်ခံရတော့အပြင်မှာမဟုတ်ဘူးကျွန်တော်လောကထဲမှာလည်းတိုက်ခံနေရှိတာပဲအချင်းချင်းကိုပြန်တိုက်ခိုက်နေတယ်အများကြီးပဲလူတိုင်းမှာရှိရလေအဲ့လိုဆိုတော့ဘာမှမဟုတ်လဲစကားလေးတစ်ခုကနေပြီးတော့တိုက်ခိုက်တာတွေရှိတာပဲအချင်းချင်းပေါ့ဘာလို့ဆိုတော့အဲ့ဒါတွေအကုန်လုံးကောင်းလဲထုတ်ပြီးတော့ကိုလိုရမဲ့ကာရက်တာကိုလိုရမဲ့လုပ်ကိုပဲအောင်မြောင်ဟုတ်တော့အဲဟိုအကောင်းဆုံးဖြစ်အောင်စိတ်ထဲထည့်ပြီးတော့လုပ်ရအောင်ပေါ့ဟုတ်အေးချမ်းမောင်ပို့ဖြစ်လာတယ်တိုက်ခိုက်ပုံထားလာတယ်မဖြစ်အဲ့လိုကျွန်တော်အေးချမ်းမောင်ဖြစ်တယ်လို့လည်းကျွန်တော်ခုကိုအဲ့လိုမျိုးမရှိပါဘူးသိရမလားဒါကတော့ရိုက်လာတာနဲ့ပြိတက်တိမဲ့ပြူလာတဲ့အဖျားတော့ဒါအေးချမ်းမောင်ဆိုတာဟိုသူ့သူ့နေရာလေးနဲ့ဆိုတော့သိလာတယ်ပေါ့ဒါပေမဲ့အဲ့လိုမျိုးကျွန်တော်ရိုင်းကိုကိုမျိုးဖြစ်နေတယ်လို့ကျွန်တော်စိတ်ထဲမှာမရှိပါဘူး။ဒါပေမဲ့အဲ့ဒါကိုပဲတချို့တွေကဒီလိုပဲဘောနော်မထင်ထားတဲ့သူတွေဘောနော်အဲ့လိုလူတွေကအရှိတမျိုးကိုရတမျိုးပါပဲပြောမှဆိုရင်တော့အဲ့လိုလူမျိုးတွေကသူ့ရောဒါကိုလည်းကြုံရမှာပဲ။ကြုံနေ။ကျွန်တော်လေးရောဒါသူ့ခံစားချက်ကိုနားနေ။တကယ်အဲ့ဒါဖီရောပြောချင်တာကအမြင်ကက်တဲ့လူတွေကဘုခင်းတဲ့လူတွေကပြောတာ။မပတ်သက်နဲ့ကွာ။ကိုယ်လည်းမပတ်သက်ဘူး။ဒါပေမဲ့တဘောတရားတက်ကူကရှေ့ကိုကြာချွတ်အဲဆွေးချစ်လိုက်တာအောင်မြင်ညာတော့ပြော့ပြီနောက်ကကြာသူကလက်ကားပါဘာမှလည်းမဟုတ်ပါဘူးဆိုတော့ကြာတော့အဲ့ဒါမျိုးတီးမခံနိုင်တာပေါ့တဘောတရားတက်ကူကမခေလို့ရတယ်မချစ်လို့ရတယ်မုန်းလို့လည်းရတယ်ဟမ်ဆောင်နဲ့ဟုတ်တယ်ဟမ်ဆောင်တော့တီးမခံနိုင်ဘူးကိုလည်းဟမ်ဆောင်ဟမ်ဆောင်ဟမ်ဆောင်တက်လို့လည်းမကောင်းနိုင်ဘူးဟမ်ဆောင်တက်ကူတကူဆိုညနာပါရမ်းပေါ့အင်းတကူဆိုမျိုးမျိုးတိတ်နိုင်တာမကောင်းမှန်တိုင်းပြောရင်ပြင်းသားဆိုရင်ဟမ်ဆောင်တက်အောင်နော်အဲ့လိုမျိုးဟုတ်တယ်ဗျအဲ့ဒါဘာလဲမသိဘူးကျွန်တော်ဘလုံးမဟန်ဆောင်လို့မမျိုးသိတတ်ဘလုံးမဟန်ဆောင်လို့မရလူတယောက်ကိုမကြည့်တဲ့အတိုင်းကိုမပြောတော့ဘူးနော်ဟုတ်တယ်နော်ဟုတ်တယ်နော်ထွက်နေတာကိုယ့်ကိုပဲနေလိုက်တော့တယ်မပြောတော့ဘူးတိတ်အဲ့ကျတော့ဒီလောကနဲ့ကိုနေရအောင်အဲ့ငွေကြဖြစ်တယ်အဲ့ငွေကြဖြစ်လာဆိုတော့အဲ့လိုမျိုးလည်းဘယ်လိုပြောမလဲအဲ့ငွေကြဖြစ်တာထက်ဒါကိုရွေးချယ်တာလည်းလို့ကိုဝါသနာပါတဲ့ကိုယူတုတဲ့အလုပ်ဆိုတော့ကိုနဲ့ဒီလုံနေရတော့အငွေကြတော့သူ့ဖြစ်နေတာပဲပေါ့အဲ့လိုလူတွေနဲ့ကတော့ဒီလိုပဲစင်ပြေအောင်ကြီးကျက်ပြီးတော့နေရအောင်ဒါတော့ပြောတော့တွေးချူရုံးနေတော့ဟုတ်တယ်ကျမလည်းမလုပ်ဘူးလေကျမပြောတာကဟိုကိုလည်းတကယ်ခင်တာတကယ်ခင်တတ်တာပါသူများကလည်းကူညီတယ်တနေ့တလာအကုန်လုပ်ပေးလိုက်တယ်ဘယ်သူရဲ့ပဲဝါရမမဟုတ်ဘူးကွာဒါပေမဲ့ကိုကလည်းတကယ်ရင်ထဲကနေခင်ဖြစ်ချင်တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အာရှိကိုကြတော့အေးချစ်ရည်သေးရည်ပေါ့နော်နောက်ွက်ကြတော့သူအတင်းပြောထားပြီပြန်ကြရတယ်ဒီဟာအတိုင်းပိုင်းချင်းချင်းလေးရယ်အကုန်ပြန်တည်ရတာလေဘာသာရောကပါတယ်ဆိုင်းကတော့တိုက်ခိုက်ဆိုတာရှိတယ်ကိုရမှုဆိုတာရှိတယ်ဘလို့ရောခံရလဲဒီလိုပါပဲဘယ်လောကမှာမဆိုရတာအကုန်ရှိရပဲဒါတော့နေရာတိုင်းမှာနေပေတိုင်းမှာကြုံရမယ့်ကိစ္စပါပဲအာကိုတော့ဘလို့ခံတယ်လို့ဖတ်ကြတယ်ဘယ်လိုကြုံရတာလဲကိုဘယ်ကြည့်လဲအာဘာမှသူများဟိုဘာပဲလှုပ်လှုပ်ဟိုဘာပဲပြောပြောအဲ့လိုမျိုးဟိုပွဲဖြစ်ချင်လို့ပွဲရှာလဲအပွဲမဖြစ်စေရဘူးပေါ့ရှောင်းလိုက်ကိုဟာပဲကိုနေရယ်ကိုလမ်းမဲ့ကိုသွားရယ်အဲကိုလှုပ်တဲ့အရာကိုပဲအာရုံစိုက်တယ်ကိုမနေ့ကကိုနေဒီနေ့ကိုပဲရှင်ပြိုင်ပြီးတော့ကိုနဲ့ကိုပဲပြိုင်ပြီးတော့ကိုကောင်းအောင်ပဲကြိုးစားရယ်တခြားသူတွေအဲဖက်ပြီးတော့ဟိုပြိုင်ပြောတာတော့ဘာလို့မငဲ့ဆိုရင်အရန် low profile နေတယ် Facebook မှာဆိုလို့ရှိရင်လည်းအဲ့လိုတခုခုပေါ့နော်တရားရောင်ကိုမကြည့်မနဲ့အဲ့လိုမျိုးကြီးကိုနာမည်သုံးပြီးတော့ဒဲတင်လို့ရှိရင်တော့မှာမငဲ့အဲ့လိုမျိုးဘယ်တော့မှ status အခုတင်လိုက်တယ်အဲရန်လိုက်တဲ့ကာမလုပ်ဘူးမပြောဘူးပေါ့နော်ဘာလဲဆိုကိုကြည့်ရတာကတရားဒါပေမဲ့ဟိုသူများတခြားလူတွေအကောင့်ထဲမှာလူကြီးတွေလည်းရှိတယ်
ဲအဲ့လိုမျိုးဆိုတော့ဟိုဂျိုင်းနယ်လို့ဖြစ်သွားမှာဆိုလို့ပေါ့เนาะအဲ့လိုဘရောမပြန်ပြီးတော့ကိုယ်ဘက်ကနေတင်နေပြုတ်နေဆိုတော့မရှိဘူးဒါကကိုယ့်ကိုယ်ကိုယ်ပဲစိတ်ဝင်တာကိုယ်ကိုပဲစိတ်ဝင်ပါဘာသာလို့ရှင်ကိုယ်ကကူပါလို့ဒီစင်းအောင်မှန်းလာတယ်ဆိုတော့လေကိုယ့်ရဲ့အောင်ပြီပေါ့ဘယ်လိုရောအဝေးပြေးရှင်းလို့ရှင်တကယ်ပါဘာပဲပြောပြောရှိရဒီပေါ့เนาะဒီလူလေးတွေပဲရှိတာအခုဆိုလို့ရှိရင်အရန်ကိုဇလန်တွေလည်းအရန်ကိုအားပေးလာကြတယ်အရန်လည်းပောက်လာကြတာပေါ့နော်အဲ့ကြတော့အဲ့လိုပြိတ္တတွေလည်းအရန်အားပေးတယ်နိုင်ငံခြားထိလည်းထိုးပောက်တယ်ဆိုတော့အရန်ကိုကုန်ယူပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကုန်ယူပါတယ်နိုင်ငံခြားတိုင်းပြည်တွေကြီးတောင်မှထိုးပောက်နိုင်တာထိုးပောက်နိုင်တာဆိုတာအရန်ကုန်ယူကြတောင်မှဟုတ်ပါကျေးဇူးတင်ပါတယ်အားတော့ရှိလို့ရှိကြပါတော့ဟိုရှေ့လျှောက်လည်းကျွန်တော်အားကြီးထပ်ကြိုးစားဖို့လည်းကိုယ့်ကိုယ်လည်းလိုလိုရဲလိုလည်းထင်ပါတယ်ဒီတမကလည်းကျွန်တော်ဟိုဒီကြားလက်ကတော့ဒါတော့ဟိုကိုယ့်ရဲ့စူးစမ်းမှုပေါ်နဲ့သက်ဆိုင်တာပေါ့နော်အဲ့ဒီပုံမှာတော့ကျွန်တော်ဘာမှတော့ဟိုတတ်မှတ်တာမျိုးတော့မရှိပါဘူးဟိုကျွန်တော်ရတဲ့အလုပ်ကိုပဲကျွန်တော်စူးစမ်းသွားမယ်လို့ကျွန်တော်စိတ်ထဲမှာထည့်ထားပါတယ်ရှေ့ချောက်အလုပ်လုပ်ဖို့တော့အားတစ်ခုတော့ဖြစ်တာပေါ့မအားလုံးနဲ့စုံတာဒါ2ချိန်ယောက်ပေါ့နော်အာနှစ်ချိန်တော့ဆိုတော့ဘယ်လိုလဲကျွန်တော်တို့လည်းသတိတရားဖိတ်ချပေးလို့တည်းအများကြီးဖွင့်တော့ပါတယ်ဟုတ်ကဲ့မန်လေးကပိတ်တဲ့တင်ကဆက်ဆောင်ရတယ်ခံစားရတယ်ဟုတ်ကဲ့မန်လေးမှာတော့ကျွန်တော်ရဲ့ fan လေးရှိတယ်ဘောနော်ရှိတယ်သူတို့တွေ့ပြီးတော့ရောက်လာကြတဲ့အတွက်လည်းဘယ်လိုဖြစ်ဖြစ်ကျွန်တော်တို့အလေးထားပြီးတော့အားပေးကြတဲ့အတွက်ကိုစိတ်ထဲမှာပီတိဖြစ်ရပါတယ်အာကိုကြီးကျမကတော့စိတ်ယူပြီးမှသူအငြင်းအကူညီပြီးတော့ပါဝင်အားဖြည့်ပေးနေကြတယ်ဆိုတော့ဒါဒီခေါင်းမန်လေးရောင်းပွဲတော်မှာလည်းဖိတ်ကြလိုက်ပါပါဟုတ်ကဲ့ပါဆရာဒီစောင့်မှာတော့ဆုံးပါဟုတ်တယ်ဒုတိယကဒုတိယဟိုတစ်ခါကတော့ဆိုင်ဖဲကျုပ်ပြတ်ပေါ့နော်ဆုံးပြီးပါတယ်ဟုတ်ဒီစောင့်မှာရဲ့တိုက်ကောဘယ်လိုလဲတိုက်လားတိုက်အေးရပေါ့ဟုတ်နာမည်အတိုင်းပဲအေးအေးလေးတိတိငင်းငင်းပေါ့ဆရာဒါပြောဖို့ဆိုတော့ဆန်တိုက်ကောဘယ်လိုလဲသူကဆရာသူပေါ့ပါနေရလေကိုကောင်းတယ်သူနေတဲ့ပုံစံလေးကအရင်ကပေါ့ပါလမ်းဆန်းတယ်တူဘယ်လိုပေါ့လဲလူရဲနဲ့အစီအပြောင်းနေတယ်ပြောပြောနေတယ်နေမူနိုင်မူလေးကလိုက်ပါလေမန္တလေးကကစတမာတွေကကြတော့စိတ်အင်ကရီကိုအရင်ချစ်ချစ်ခေခေနွေ့နွေ့ထွေးထွေးအရင်အားပေးကြတယ်အရင်ခေါ်ကြတယ်မန္တလေးမှာဆိုင်ရင်ကိုလာဖွင့်လိုက်ပါအထိုင်အနေနဲ့ကိုနေတိုင်းအမြဲတမ်းလူကျင်တဲ့အချိန်ပြေးလာလို့ရအောင်ဆိုပြီးခဏခဏခေါ်ကြတယ်ပေါ့နော်ဆိုတော့လက်တလုံးမဖွင့်နိုင်သေးတဲ့ကာလမှာတော့စိတ်အင်ကရီကမန္တလေးကိုခဏခဏဒါအရောက်လှမ်းလာပြီးတယ်နှစ်လသုံးလလောက်တခါတိုင်းအမြဲတမ်းလာပြီးနေပါတယ်လို့အဲ့ဒီအတွက်လည်းအများကြီးဝယ်ယူအားပေးတဲ့ချစ်ရတဲ့မန္တလေးကကစတမာတွေကိုကျေးဇူးတုံ့ပြန်ခြင်းနဲ့အနေနဲ့ဒီမန္တလေးဈေးရောင်းလို့တဲ့ငါရဲ့တာကာလအတွင်းမှာပေါ့နော်အများဆုံးဝယ်ယူတဲ့သူကကန်ဆမင်းနိုင်ဆရာမလို့ပဲနဲ့စက်သိန်းပေါင်း50ဒီတိုင်းစုကြည့်မြင်ပါပါပြီးရင်ကျန်တဲ့ဝယ်ယူသူတွေထဲမှာလည်းဘယ်လောက်ကိုပဲဝယ်ထားငါသိန်းဘူးဝယ်ယူရုံနဲ့နေစက်သိန်းပေါင်း50စုစုပေါင်းစက်သိန်း100ကျေးဇူးတုံ့ပြန်ပါပါဒီမင်းလေးအယောင်ပွဲတော့မလာနိုင်တဲ့သူတွေအတွက်လည်း online ရပဲဝယ် live series ရပဲဝယ်ရန်ကုန်ရှိုးတော့မှာပဲသွားဝယ်ဒီအကျိုးခံစားခွင့်ကိုဝင်ပြီးတော့ခံစားခွင့်ရမှာပါလို့နောက်ထူးခြားချက်အနေနဲ့ကတော့ဒီစိတ်ရည်ကြီးရပေါ့နော်လက်ကားစီးနဲ့ရောင်းပြီဆိုလို့ရှိရင်ဒါလုံးဝဟို9000တောင်အစွန်းအတွက်လေးရအစားမလျှော့ပဲတခွန်းစီးနဲ့ရောင်းတာဒါစိတ်ရည်ကြီးရဲ့အမကန်ကတ်စတမာတွေကတော့တည်ပြီးသားပါပေါ့နော်ဆိုတော့ဒါမကြုံစဘူးအထူးအခွင့်အရေးအနေနဲ့ကတော့ဒီသတင်းကြွကာလမှာဒါတစ်နှစ်တာလုံးမှာဒီတစ်ချိန်ပဲရမယ့်အခွင့်အရေးပါအဲ့ဒါကတော့90ရာခိုင်နှုန်းတောင်လျှော့ပြီးထားတာပါဆိုတော့အဲ့ဒီအတွက်လည်းဒါလက်လွတ်မခံမင်းနဲ့ဝယ်ယူတင်ပါတယ်ပြီးတဲ့အပြင်လည်းဘာမှမဝယ်တဲ့သူတွေအတွက်လည်းစိတ်ရည်ကြီးရဲ့ live series ကိုကြည့်ရှုရုံနဲ့ねတော့ fan ၏အတွက်ကိုဒါစက်သိန်းပေါင်း1000ကျေးဇူးတုံ့ပြန်လာမှာဒါ good 100ကျော်ကျန်သေးရေပေါ့နော်ဆိုတော့စုစုပေါင်းဒီနှစ်အတွက်ကတော့3000မို့ပါဝယ်ယူသူတွေအတွက်4000မို့တော့ fan တွေအတွက်က1000မို့ပါဒါမန္တလေးမှာဆိုလို့ရှိရင်လည်းစိတ်ဆက်ဆက်တွေရှင်းဆက်ဆက်တွေယူလာပါရင်လာပြီးတော့ဘာမှမဝယ်ဘဲလဲဘုဒ္ဓတအနေနဲ့လာပြီးလေးလာလို့ရပါတယ်လို့ဆွေတို့အခုဟာကပေါ့နော်မင်္ဂလာမန္တလေး business support center မှာရှိပါတယ်30ရက်နေ့ထိရှိပါမယ်ရှင့်မနေ့ဖြတ်ဆိုလို့ရှိရင်ကိုဟင်းဝီရန်နဲ့ဆူပြည့်နေပေါ့နော်အာနောက်နေ့မှာ Tyron တို့အဲဆွီတို့လည်းတော့ဖြောက်ရှိနေပါမယ်လို့အကြောက်လာခဲ့ကြဖို့လည်းသိခေါ်ကြပါလိမ့်ပြီးတော့ဒီမင်္ဂလာမင်းလေးရတဲ့ပြုလုပ်ခြင်းပါတဲ့ Fashion Designer Show ပွဲလည်းရှိပါတယ်အဲ့ဒီ Show ပွဲကိုလာရောက်ကြည့်ရှုရင်းနဲ့ပေါ့အာဒီတဲကိုလာပြီးတော့လည်းလေ့လာနိုင်ပါတယ်ပြီးတော့ဒီတည်င်းကျွတ်ပါပဲတခါမှမမငယ်လို့မမကြီးတို့ကဘလုတ်ဘူးဝေးသေးတယ် 50% တော့ short ထားပါတယ်အဲ့အကြောင်မို့ဒီခွင့်ကိုလက်လွတ်မခံမနေလဲအကြောက်ကိုသိခေါ်ကြပါမယ်ရှင်ဒီမင်္ဂလာမင်းလေး Business Sports Center မှာကျွန်မပြုလုပ်နေတဲ့ Say Agree လက္ခဏာစင်တက်ကြီးရဲ့ဈေးရောင်းပွဲတော်မှာကျွန်တော်ဒီနေ့ရှိမယ်ပြီးတော့နောက်နေ့ကျတခြားလူပြည်သားရှင်တွေလည်းအများကြီးရှိမှာဖြစ်တဲ့အတွက်ဒီကာလလေးမှာ
လာရောက်အပြေကြဖို့ဖိတ်ခေါ်ပါတယ်ပြီးတော့တရင်ကျုပ်ကာလမှာဒီ 50% အထူးလျှော့ဈေးအနေနဲ့တောင်းချပေးမှာဖြစ်တဲ့အတွက်ဒီကာလလေးပါပေါ့နော်ဒီအတန်ဆုံးဈေးတွေနဲ့ရရှိမှာဖြစ်တဲ့အတွက်ဒီစိန်အင်ဂရီကိုလာရောက်အပြေကြဖို့ဖိတ်ခေါ်ပါတယ်ဗျာ